နည်းနည်းရကမိတ်ဆွေအားလုံးကျက်တဲ့မင်္ဂလာပေါင်းခါရောက်အောင်ကြိုးပမ်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။အလင်းတင်တယ်လို့ကျွန်တော်မတရားစကားလက်ဆောင်လေးဒီပြောလို့ရှိပါတယ်။အဲ့တော့ဒီဗီဒီယို live file ကိုဝင်ကြည့်မိတဲ့အထဲမှာကျွန်တော်တဲ့ကြီးမြတ်သောပုဂ္ဂိုလ်များဆရာသမားများကျွန်တော်တဲ့ပို့ပြီးတော့အစဉ်ပြေအောင်မြင်နေတဲ့မိတ်ဆွေများပါခဲ့ရင်တော့တီးခံခွင့်လွှတ်တော်မူကြပါဒီစကားတွေကနာညီးစရာဖြစ်နေလိမ့်မယ်ပေါ့နော်အဲ့ဒါမျိုးဆိုရင်တော့လေအခြားကိုယ့်အတွက်ကိုယ့်အတွက်ပို့ပြီးတော့အကျိုးထူးမဲ့အရာတွေကိုသာနားဆင်ကြပါလေ့လာကြပါကြည့်ရှုကြပါကျွန်တော်ရဲ့ file လေးကိုတော့ကြော်သွားကြပါလို့မြစ်တိုင်းရခံပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့အဓိကဘဝမှာတခုခုအောင်မြင်ထုံးပေါက်ဖို့ကြိုးစားနေတဲ့လူငယ်တွေအတွက်ကိုကျွန်တော်ရည်ရွယ်ပါတယ်လူငယ်တွေအဲ့ဒီလူငယ်တွေအတွက်စိတ်ဓာတ်ခွန်အားအတိညာခွန်အားလေးတခုမဟုတ်တခုရပါစေတော့ဆိုတဲ့စေနာလေးနဲ့ကျွန်တော်ဒီစကားလေးတွေပြောနေတာပါဗျာနော်အဲ့တော့ဒီနေ့ပြောချင်တာကကျွန်တော်ကခေါင်းစဉ်တက်ထားတဲ့အောင်ကားတာတဲ့ဆိုတော့ညမာတွေအများစုတော်တော်များများစိတ်ဝင်စားကြတဲ့ဘာသာရပ်တစ်ခုပေါ့နော်တစ်ဖက်ကကြည့်တော့လည်းစိတ်မကောင်းပါအောင်ကျွန်တော်တို့တိုင်းပြည်မှာကတစ်ခုခုဆိုရင်ကိုအားကိုကိုးတာတဲ့အခြားပြင်ပကတစုံတရာကိုပို့ပြီးတော့အားပြုကြအားရီကိုးကြဘယ်မှာဘာအထူးအဆန်းပေါ်လို့လဲဟဲ့ဆိုတဲ့တဲ့လှုပ်သွားကြဆိုတော့ဒီတိုင်းပြည်ရဲ့အခြေအနေကိုအဲ့ဒီလမ်းကြောင်းကိုတွန့်ပုံနေတယ်ပေါ့ဗျာဆိုတော့သိတော့စိတ်မကောင်းပါဘူးတကယ်တော့ကဘာမှာကိုညံစွမ်းဝရိယစွမ်းဘလောက်စိုက်ထုတ်ပြီးစ조사မလဲစ조사တော့အတိပွင့်ခံစားရမှာပေါ့အောင်မြင်ရမှာပေါ့နော်ဒါပေမဲ့ဒီတိုင်းပြည်မှာကြတော့ကံအရေးကြီးနေတယ်တခုခုအောင်မြင်နေတယ်ဆိုလို့ရှိရင်ဘယ်သူနဲ့အတိအကျွမ်းမှာဘယ်သူနဲ့အမျိုးတော်မှာဘလို့ပတ်သက်ရပတ်သက်ကြောင်းဖြစ်မှာဘလို့အောင်မြင်မယ်ဆိုတာမျိုးဖြစ်နေတော့လဲဒီတိုင်းပြည်မှာကချစ်ကနေဆိုရင်ဗီရင်ကိန်းခန်းနေရရရဒိုင်ဒက်စင်နေရအားပြုနေကြရတယ်ပေါ့ဗျာအဲ့တော့ကျွန်တော်ကိုယ်တိုင်ဒီဗီရင်ကံပြီးရနဲ့ယက်တည်နေရတဲ့သူဖြစ်ပေမဲ့အလောက်ကြီးလွတ်လွတ်ကျွတ်ကျွတ်ဓာရီကိုအားကိုးတာမျိုးတော့မဖြစ်စေချင်ပါဘူးအဓိကကတော့ဘယ်အရာတွေဘလောက်ပဲပန်ဖို့ပန်ဖို့ကိုကိုယ်တိုင်ကတော့အဓိကဖြစ်ပါတယ်နော်အဲ့တော့ဒီနေ့ပြောချင်တာကကျွန်တော်တို့တူတူကိုကိုတစုံတရာဖြစ်ချင်လို့အောင်မြင်ချင်လို့ထုံးပေါက်ချင်လို့စ조사နေကြတဲ့သူတွေကြီးပဲအခုကျွန်တော်မိတ်ဆွေတွေထဲမှာအဲ့ဒီမှာကြာနာနာပိုင်မနေနိုင်ဖြစ်မြအောင်မြင်တဲ့သူလည်းရှိတယ်။ပုံမရောက်တည်မရောက်ဖြစ်နေတဲ့လူတွေလည်းရှိတယ်။ဘာမှကိုအရာမထင်ဖြစ်နေတဲ့လူတွေလည်းရှိတယ်။အဲ့တော့ကျွန်တော်ဘာလေးသွားပြီးတော့သတိရမိလဲဆိုတော့လူရှင်တော်တွေရဲ့ပြက်လုံးကွင်လေးပါလူရှင်တို့ရဲ့ပြက်လုံးကွင်လေးတခုမိုးရတအားရွာနေတာတိမ်မေးရွာနေတော့တယောက်ကနေနောက်တယောက်ကိုပြောတယ်ဟဲ့အောင်လေငါမှာလေမိုးတိတ်တဲ့ခါတာရှိတယ်မင်းအဲ့ခါတာရွတ်တေချာပေါက်မိုးကတိတ်တယ်ဆိုတော့နောက်တယောက်ကစိတ်ဝင်နေစားတယ်ဟုတ်လားဟာတကယ်လားရောက်ပြီးရွှေရွတ်မလေးငါတို့ဒီမှာခီးသွားပေါ်လေအရေးကြီးနေမိုးကလည်းမရတော့ဘူးရောက်အောင်ဆိုတော့တယောက်ကပြန်ပြောတယ်အိုက်ကရာအရန်စွမ်းတာနော်တဲ့ဘလောက်ဒီစွမ်းတယ်လဲဆိုတော့တဲ့မင်းမတိတ်မချင်းသာရွတ်ခရအောင်ကြီးတဲ့စွမ်းနေဟာဆိုတော့ရုတ်တရက်တော့ဟိုတယောက်ကသဘောကျသွားတော့ပြီးတော့မှဟင်းမင်းကရာလဲမတိတ်မချင်းရွတ်ခရမတိတ်မချင်းရွတ်တဲ့နောက်တော့မင်းကလည်းမိုးကတိတ်မှာပေါ့ကွာမင်းပြောမှလာဆိုတော့ရည်စရာလေးပါတို့တော့တကယ်စဉ်းစားကြည့်ရင်တော့အာရည်စရာမဟုတ်ဘူးကျွန်တော်တို့ဘဝအတွက်အလွန်အဖိုးတန်တဲ့လမ်းညွှန်ချက်တခုလည်းဖြစ်နေပါတယ်ခုနဇလမ်းမှာမိုးတိတ်စေသောဂါတာရှိတယ်တဲ့အဲ့ဒီဂါတာကဘယ်လောက်ရွတ်ရမလဲဆိုတော့မတိတ်မချင်းရွတ်တဲ့ဟုတ်တာပေါ့ကိုကမိုးတိတ်ချင်တာမိုးတိတ်ချင်တဲ့နောက်ကတော့ဒီဂါတာကငါ6កောက်ရွတ်ပါမယ်လို့18កောက်ရွတ်ပါမယ်လို့18កောက်ရွတ်မယ်လို့လုံးမနေနဲ့မတိတ်မချင်းယူရမှာကိုတာဝင်မယ်ဆိုကြပါစို့
ကလေးတယောက်ဆယ်ရန်စာအုံးမွေးဖြေတာတုံးနေရှိပြီတို့ခင်ဗျာစူးစားတယ်လေးနေရှိပြီဥရိမအောင်မြင်တယ်ကျွန်တော်လေးဆယ်ရန်အောင်မြင်လုံးလို့စူးစားနေတာတုံးနေရှိပြီလေးနေရှိပြီဆိုရင်အဲ့ဒီကလေးကိုပြန်မေးရမှာအေးအဲ့တော့ဘာဖြစ်လဲမင်းဆယ်ရန်ကိုဖြေနေတာတုံးနေရှိပြီလေးနေရှိအေးအဲ့တော့ဘာဖြစ်လဲဆရာအောင်ကျင်တာမို့လားအောင်ကျင်တော့မင်း3နှစ်ပဲရှိရှိ4နှစ်ပဲရှိရှိ9နှစ်ပဲရှိရှိ15နှစ်ပဲရှိရှိအောင်ဖြေပြီးတော့ကိုလူကြီးမအောင်မချင်ဖြေပြီးတော့ကိုအောင်ကျင်တာလေလူနာတယောက်နေမကောင်းဖြစ်တာကျွန်တော်အဲ့ဒီဈေးကိုတောက်နေတာတစ်လရှိပါပြီဗျာနှစ်လရှိပါပြီဗျာရှိတော့ပါပြုလေမင်းတစ်လပဲရှိရှိနှစ်လပဲရှိရှိယောဂမပြောက်မချင်းပါအဲ့တော့ဆိုလိုချင်တာကကျွန်တော်ဘဝတွေမှာတစုံတရာစူးစမ်းကြတယ်ငါ6လရှိပြီကွာအဲ့ဒီအလုပ်ကိုစူးစမ်းနေတာတနည်းရှိပြီကွာ3နှစ်ရှိပြီကွာဥတီလည်းမဖြစ်သေးပါဘူးဆိုတော့များသောအားဖြင့်ကဒီအလုပ်တစ်ခုကို6လောက်စူးစမ်းကြည့်လိုက်တယ်အခြေအနေမကောင်းဘူးဆိုနောက်တစ်လုပ်ပြောင်းလိုက်နောက်တစ်လုပ်မှာအာတနည်း10လစူးစမ်းလိုက်ပြန်တယ်အင်းခြေနေသိမ့်မကောင်းပါဘူးကွာနောက်တစ်ခုပြောင်းလိုက်ပြန်ရောဆိုတော့ကျွန်တော်တို့ဘဝတွေဘဝတွေမှာပြန်စဉ်းစားကြည့်ရင်အထူးသဖြင့်ဒီနေ့ကျွန်တော်တို့မြန်မာလူငယ်တွေလူလက်ပိုင်းတွေဘဝတွေမှာအလုပ်တွေတော်တော်စုံသွားပြီနော်ဘဝမှာအထွေအကြုံတွေအလုပ်တွေရင်းနှီးပိစရာတွေတော်တော်များသွားပြီဒါပေမဲ့ဟိုမှာလည်းတေချာမဖြစ်မြောက်ဒီကိစ္စကြလည်းတေချာမအောင်မြင်ဘဝနဲ့ကြလည်းကိုယ့်ဘဝမှာမရက်တီနိုင်အခုလည်းပဲဒီအလုပ်ကိုလှုပ်တာလှုပ်နေရတာဟိုမျောကြည့်နေတယ်ဒီထဲများပို့ပြီးအဆင်ပြေတဲ့ဟာလေးတစ်ခုများပေါ်လာနိုးနိုးဆိုတော့အဲ့ဓာရီများနေကြပါလေကျွန်တော်တိုင်းပြည်အခြေအနေကလည်းအဲ့လိုအခြေအနေကိုတွန်းပို့နေတယ်ဆိုတော့တခုလေးကျွန်တော်တို့သတိထားမှာတော့ကိုယ့်ဘဝမှာဘာဖြစ်ချင်တယ်လဲဘာလုပ်ချင်တယ်လဲတခုခုတော့ခေါင်းအေးအေးနဲ့ဒုံဒုံချလိုက်တော့ဒုံဒုံချပြီးပြီဆိုရင်တော့အဲ့ဒီကိစ္စအဲ့ဒီအလုပ်ကို6လပဲကြာကြာတစ်နှစ်ပဲကြာကြာ3နှစ်ပဲကြာကြာ9နှစ်ပဲကြာကြာမဖြစ်မချင်းလုပ်ပြီတော့ဆိုတော့ဒီရပိုင်းနေမှာထွက်တဲ့မနှောမရကြနဲ့မတော်ကြကျွန်တော်ညနေဖို့မှာအညွန့်လေးတစ်ခုပြန်တင်ပြပါတယ်။အိုး1993လောက်တွေကပေါ့ကျွန်တော်ရေးခဲ့တဲ့ဝတ္ထုတစ်ပုဒ်ရှိတယ်ဝေဇံရဘုံတန်းတဲ့ဝေဇံရဘုံတန်းတဲ့အဲ့ဒီဝတ္ထုထဲမှာပါတဲ့အလေးတစ်ခုကာရာတစ်ခုအစွမ်းမပြဘူးဆိုတာဟာအဲ့ဒီကာရာကမစွမ်းလို့မဟုတ်ဘူးကိုကစွမ်းတဲ့အထိမရွတ်လို့ဆိုတာလေးကျွန်တော်ဒါလေးလက်ဆောင်ပြင်းနဲ့တင်ပြထားပါတယ်မနှောမရကြနဲ့ပြီးကြတဲ့အပါကအဲ့တော့ဒီမနှောမရကြနဲ့ဆိုလို့ရှိရင်လဲကျွန်တော်တို့အပဆရာကြီးမင်းနေကဦးဆောင်ကြည့်ချက်ပြီးထုတ်ခဲ့တဲ့ကြနဲ့ဒီနောက်ပိုင်းမှာကျွန်တော်ဆက်ပြီးတော့ဒါလေးကိုတာဝန်ယူနေတယ်ပေါ့ဒါ17နှစ်ထဲကိုရောက်လာပြီဆိုတော့မနှောမရကြနဲ့လဲမိတ်ဆွေအားလုံးပရိသတ်အပေါင်းအားပေးကြပါဦးဒီခေတ်ဒီကာလမှာလဲစားဆောင်နေကြနေဒီမဂ္ဂဇင်းတွေကလဲတော်တော်ကိုအသေးအတန်ရက်တည်နေကြရတာဆိုတော့ဟိုဖြန့်ကြီးဇာရင်တို့ဘာတို့ကလည်းအားနေလာကြပြီလမ်းပေးတွေမှာလည်းအရင်တော့ဆိုဂျာနယ်ဆိုင်တွေမှုလို့ပေါက်နေတာအခုယော့လာကြပြီလက်ပွေသမားတွေဘာတွေလဲတော်တော်ကိုနည်းသွားပြီဆိုတော့ဟိုပုံမှန်သတင်းစာသမားတို့ဂျာနယ်သမားတို့စီမှာလာစဉ်အဲ့လိုမျိုးမှားထားရင်တော့အပတ်စဉ်ဖတ်နေရပါလိမ့်မယ်ဟုတ်လားမနှောမြဂျာနယ်အမြဲတမ်းယူမယ်ဆိုပြီးမှားထားလိုက်တရင်စာပို့တဲ့မိတ်ဆွေတွေပါတယ်ရှိတယ်ဂျာနယ်ပို့တဲ့မိတ်ဆွေတွေစီမှာအဲ့လိုမှားထားလိုက်ရင်တော့ဒီဂျာနယ်လေးတွေတောက်လျှောက်ကိုဖတ်နေရမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့စာအုပ်ဆိုင်နဲ့တွေးမှာဂျာနယ်ဆိုင်နဲ့တွေးမှာဝယ်မယ်ဟဲ့ဆိုရင်တော့တိတ်ပြီးဒီခေတ်ဒီကာလမှာခြေနေရမကောင်းတော့ဘူးဗျနော်ဒါကြောင့်မနှောမရဂျာနယ်ကိုလည်းဆက်ပြီးတော့ဒီဂျာနယ်လေးအားပေးကြဖို့ကျွန်တော်ကြော်ညာထိုးပါတယ်အဲ့တော့အဲ့ဒီမှာကျွန်တော်ရေးတဲ့စာလေးရလေခုနလူရှင်တွေရဲ့ပြက်လုံးကနေအခြေခံတာပါပဲတခုခုလုံမယ်ဆိုရင်တော့မင်းတဘာတွေဝါတွေမပြောနဲ့ငါကလေဒီလောက်ကိုလုံနေတာငါးနှစ်ရှိပြီနော်ခုနှစ်နှစ်ရှိပြီနော်ဘယ်နှစ်နှစ်ရှိရှိ10နှစ်ပဲရှိရှိဖြစ်သလားဆိုတာ ਨੇ ပဲတိုင်းကြမှာပါပဲလောကကြီးမှာကြိုးစားခြင်းအားထုတ်ခြင်းဟာအရေးကြီးပေမဲ့တကယ်တမ်းကျတော့ဖြစ်မဖြစ်နဲ့ပဲတိုင်းကြပါတယ်ကလေးတယောက်တနေ့လုံးစာစူးစားတာအမလီတနာဖို့တော့ကောင်းတယ်မသိုံမသိုံတည်းမဲ့စူးစားတာ
သေးတန်စူးစားတာဒုက္ခမြတ်စာအုပ်ဖြည့်တဲ့ခါကျဖြည့်နိုင်သလားအောင်းသလားအဲ့ဒါနဲ့ပဲအမှတ်ပေးပါတယ်အဲ့ဒါနဲ့ပဲတိုင်ထားပါတယ်ဒီကလေးတစ်ယောက်ကလေဂျူသားစူးစားတာကျောင်းတော်လည်းတအားစူးစားတာဆယ်တန်းအောင်လေဒုက္ခမြတ်ရည်ရွယ်ချက်ကြီးကြီးနဲ့ဖြည့်နေတာငါးနှစ်ရှိချာပြီငါးနှစ်ပဲရှိကြီးဆယ်နှစ်ပဲရှိကြီးအောင်းသလားသူ့မှာဆယ်တန်းအောင်လည်းမှရှိသလားအဲ့ဒါနဲ့ပဲတိုင်ပါတယ်ဆိုတော့ကျွန်တော်တို့အရာထဲမှာတော့တခါလေးမှာကိုယ့်ရဲ့လှုပ်သက်တို့တဘာတို့ဝါတို့ကိုကိုယ်ဂုံယူဝင်ကြွားလိမ့်ရှိတာတဲ့တိုးတော်လည်းပဲအဲ့ဒီအလုပ်တစ်ခုမှာ9နှစ်ပဲရှိရှိ10နှစ်ပဲရှိရှိဖြစ်သလားဘလုံးသမားတယောက်ကဟာပွဲချင်းအပြစ်သူကမြစ조사တာငါနင်းတလေးတောင်မရက်လိုက်ဘူးပထမပိုင်းဒုတိယပိုင်းဘလုံးပွဲတလျှောက်လုံးပွဲစဉ်တလျှောက်လုံးမှာတောင်လျှောက်ပြီးပြည့်အသေးအတန်조사တာအမလေးအမောဆုပ်ပြီးမသိုံတမဲ့ငါဘလုံးအချက်တရားကန်ခဲ့တာမင်းမာမင်းရိုးရိုးပြေမကလို့ဂျုံမန်ထို့တို့မိုးပဲပြန်ပြန်ဒီပွဲစဉ်အတွက်မှာဘောလုံးကိုအချက်တရာမကလို့အချက်တပေါင်းမဲ့မင်းကန်သွင်းသွင်းဘယ်နှခုကိုးသလဲတကိုးကိုးသလားတကိုးမှမကိုးဘူးဆိုရင်တော့မင်းမာမင်းအချက်တသိမ့်မဲ့ကန်ကန်ဘယ်သူမှအသိမဲ့မပြုတ်ဆိုတော့လောကကြီးမှာကိစ္စတော်တော်များများကိုဘယ်လောက်စူးစားတယ်အားထုတ်ထားတယ်ဆိုတာနဲ့မတိုင်းတာဘူးနော်အဲ့ဒီကိစ္စအောင်းသလားဆိုတဲ့နယ်ပဲတိုင်းတာပါလေဆိုကြပါတို့ကျွန်တော်တို့တန်ဖို့တွေကတာအင်မတန်စွမ်းတာတဲ့အင်မတန်စွမ်းပါတယ်ဆိုလို့ကျွန်တော်လေး၃កောက်ရွတ်ပြီးပြီ၉កောက်ရွတ်ပြီးပြီတရက်၈កောက်ရွတ်ပြီးပြီဒါဖြင့်မင်းကြီးဝဲချက်ကိစ္စအောင်းမြင်သလားပြေဝါသလားအဋိဌာအောင်းမြင်သလားအဲ့နယ်ပဲမေးရမှာပဲမအောင်မြင်ပြီဆိုရင်တော့တရက်၈កောက်ရွတ်ပြီးမအောင်မြင်တော့မင်း၁၈កောက်ရွတ်ပြီတော့ပဲ၁၈កောက်ရွတ်ပြီးမအောင်မြင်တော့တကယ်ရှိခေါယူပြီးတော့ပဲဘာလို့လဲဆိုတော့ခုနမိုးတိတ်တဲ့ကာရာလိုပဲကိုဖြစ်ကျင်တဲ့ကိစ္စမဖြစ်မချင်းပြုလုပ်ဖို့ဒါလင်ကိုတာဝင်ကိုဝတရားဖြစ်ပါတယ်ဆိုကြပါစို့အလုတ်ချင်တယောက်ကကျွန်တော်အလုတ်ငှားတယ်မင်းဒီနားမှာမြောင်းပေါက်ပေးပါဆယ်ပေပေါက်ပေးပါတပေပြည့်ရင်မင်းကိုတပေါင်းပေးမယ်ဆိုကြပါတော့အနက်ကဘလောက်အဲ့ဒါတပီပြတပီပြတိုင်းပြတိုင်းမင်းကိုတပေါင်းပေးမယ်ဆယ်ပီတူးပေးပါကျွန်တော်တနေကုန်တူးရတာကျွန်တော်တန်နေဝင်းနေပါလေလဲစုပြတ်တက်ကျိုးပဲ့ကုန်ပြီလက်တွေလဲပေါက်ပြတ်ဒါမှမဟုတ်အကမြေအမကြီးကြောက်သားကြီးနဲ့တွေးပြီးတော့တထွားတော်မပြီးဘူးညနေကျတော့အလုပ်ရှင်စီကျွန်တော်အလုပ်ခလေးထုတ်ပေးပါဘင်းဘလောက်ပြီးတယ်လဲဟောမတထွားတော်မပြီးဘူးဗျာဟိုခိုင်းမယ်လေကျွန်တော်တနေကုန်စုပ်ပြတ်နေတာပဲဒီမှာလက်တီလဲပေါက်ကျွန်တော်ပြည့်စီလဲပြည့်စီကုန်ပြီကျွန်တော်ထမင်းတော့မစားဘူးလောက်တာဒါပေမဲ့တထွားတော့မပြီးဘူးဒါပေမဲ့အလုရှင်ကမဟုတ်ဘူးလေမင်းနဲ့ငါနဲ့သဘောတူတာလားတပေပြည့်ရင်တပေါင်းပြီလို့ပြောတာမင်းမှမင်းဘလို့ပဲလောက်လို့မပြည့်တဲ့ကိစ္စမတတ်နိုင်မပြည့်နိုင်အေးပြီးခဲ့ရင်လည်းပဲမင်းမှမင်းဟာချလောင်းဆိုပြီးတော့ပဲပြည့်ပြီးဘလို့ပြည့်ပြီးတပေပြည့်ရင်တပေါင်းပေးမှာပဲဆိုတော့လောကရဲ့တဘာဝဟာကိုလို့တဲ့ကိစ္စတခုဖြစ်လာမဖြစ်လာနဲ့ပဲတိုင်းတာတာတွေများပါတယ်ဘယ်ကိစ္စပဲလုပ်လို့နော်ကျွန်တော်တို့အားလုံးကတော့ကြိုးစားရုန်းကန်နေတာနော်မနာဘူးနော်အသေးအတန်နေလုပ်နေကြရတာနော်ဒါပေမဲ့ကျွန်တော်တို့တစ်ဖက်ကတွေးနေတာကငါတလောက်ကြိုးစားနေတာပဲငါတလောက်အားထုတ်နေတာပဲအဲ့လောက်ကြိုးစားအားထုတ်နေတဲ့အကျိုးခံစားရမှာပေါ့ဆိုပြီးတော့ညှော်တာဟုတ်ပါတယ်စူးစမ်းတာတော့လိုကိုလိုအပ်တယ်မစူးစမ်းလို့မရဘူးဒါပေမဲ့နောက်ဆုံးအဖြေကတော့ချစ်ချင်းမဖြစ်ချင်းအဲ့ဒါနဲ့ပဲတိုင်နေတော့အဲ့တော့ကျွန်တော်တို့ဗျဆိုင်မင်းတင်ကကျွန်တော်တို့ကိုလမ်းညွှန်လေးရှိတယ်တဲ့မှာမင်းတို့တဲ့တခုခုအောင်မြင်ကြည့်ဝတ်ဖို့အတွက်ဆိုလို့ရှိရင်စိတ်တကူကိုယ့်ရဲ့စိတ်တကူစန္ဒတ်အရေးကြီးတယ်အဲ့တော့စိတ်တကူတိုးပွားရတိုးပွားကြောင်းကျင့်စဉ်တွေနီလန်းတွေမြန်မာလိုလည်းရှိတယ်ဗုဒ္ဓဘာသာဘာသာရေးအရာလည်းရှိတယ်ကဘာမှာလည်းရှိတယ်အဲ့ဒီထဲမှာမာတဲ့မင်းငါတော်တော်ကြိုက်တာတော့ကွာတဲ့ငါတို့မြန်မာပညာရှင်ကြီးတယောက်ကတူတူလေးနဲ့စာလေးတစ်ချောင်းနဲ့စိတ်တကူရဲ့အနှစ်သာရကိုပြောသွားတယ်နော်တဲ့မင်းတကဘာလုံးမှာရှိတဲ့စိတ်ပညာကျမ်းတွေစိတ်တကူကျမ်းတွေကိုဖတ်ဒါပေမဲ့အဲ့ဒီနည်းဒီအားလုံးအနှစ်ချုပ်လာရင်တော့တို့မြန်မာအဲ့ပညာရှင်ဆရာကြီးတယောက်ရဲ့စာလေးတစ်ချောင်းနဲ့မှပဲအကျုံးသွားဝင်နေမယ်နော်ဆိုတော့ဘာလဲဆိုတော့နန်းတော်ရှိဆရာတင်း
南老西是要等于他提娃的得钱。哎，什么？啥里的讲白？哦，吃点一餐算了人家喽。马家一看伢拉的，李鹏把马带没过，忙路见那伢来没，看路见那不来没，南老西我没拉家，因他提娃大路，跟那表表来吧，没。哎，这些啥讲哩？得提娃的呀。吃点一餐算了人家喽。没加一个压着的，今儿都这种的要过七家的六个月，刚里也刚买了五百七七，刚买了也刚里五百七七，今儿里，弟弟要呢帮陪下不，就咱呢了，都你洗的，可能你洗的，三年三没洗的，没毛病都你洗洗，可能你洗洗，三年洗洗，压没压，哎呀急了，哎呦。这边给啥的嘛家的真的啊叫你别家的甚至生了对别家的哦真的别家没得福利带你别家家真的是我没告诉你真的带你别家去你啊不露骗你了没打住带我也不露骗你了真的都不怕的嘛没记不完的给啥没面的给啥没通报的给啥的嘛家的带你别来牛头我说我来牛头，你说我来牛头，我也管刘姐来牛头，弟弟姐妹来牛头，阿伯妹来牛头，米大叔忙着忙，大王来牛头，生意生了的白家，都走。好，对嘛？哎，那家米大没水面来八家嘛吧？他们家罗，阿古哎，那家的给啥？哎，那家不给啥东啊？过摘的留，过吃的留呢？要用油布做啥的给啥东啊？家罗。看伢都神经生了里面背部的啦，别整那鸡巴。但别么人家那有瓜，留来伢的留么留，伢都伊那么表得有，所以留没有。但别么人家伢嘛，伢都伊那表吧，没拉他爸妈说留没媳妇。哦，谁别想啥干都把你妈当妈呗，隔离一段老人别家了。伢都那边么人家喽，喏，伊那么表得有，大的没有得有，所以没媳妇。哎哟。过这个七天七天六呢，也不给啥家了，木月月你都不，单笔呗别别，四笔撇撇，没啥要用啦喏，米饭都包没丢丢，后边个钱你们背背，底边个钱你们背背背，那块楼啊钱你们背背，八撇撇，喏，一看够满五元卡喽，八撇撇，单公家可能真麻辣，八撇撇，要用的喏，俺都都你就咋了？今天没讲路，来小来八位过。可能你就那了，今天没讲路，来小来八位过，没辛苦。哎喏，今儿都把菜里面那个，哎里蓝椒里的，蓝椒里的苦，哎豆角里的苦，白多了。谁家的你，得钱我没有，刀片呢，东家白多。吃的衣裳，说人家了，买个家一个压的得。把脚嘛没撇不，年牛总脱的，年里年内牛总脱皮了没压压啊，就啥嘞？那是罗胳膊嘛，把皮去哪嘞？把袄面去哪嘞？白给啥嘛？通报去哪嘞？哎，过摘的衣裳过没压压哦，就是罗，这罗没压也活罗漏没，活罗没压也提漏没，这罗漏没，这罗钱里没变活罗漏没，提两样变呢，后边干那比就啥没，提罗。啊，这些你们讲的，葫芦就咱们，臭逼的，上来上来的谁，多上来的谁，臭大牛就咱们，所以，真都不玩嘛，把路没奥秘啊嘛嘞，把路真都没钱拿嘛嘞，把路没鸡巴嘛嘞，把比如真都一月这里没奥秘啊嘛嘞，哎呦，就咱今阿头今哈也记得了，过撇钱，六斤下斤的给啥个，没撇撇啊。老美，这代的老美，说的，都能查见下来，哎呀，鸡巴的！哎，到今儿都只要钱是一个硬币了，这没拿住，多白皮皮，单币多吧，钱币身上硬来呗，俺都单币哦，把路鸡巴大呀，都得分票啊，俺都，这谁进来的？手币了，把我的特地硬币了，就咱的没水的，俺们家鸡巴，来就完了。李三娃的，多多，
ငါတော့၃နှစ်စ조사ပြီငါတော့၁၀နှစ်စ조사ပြီငါဘဝတွေအပြည့်ခံထောင်းနေအကြခံပြီးတော့ဘလို့ငါဘဝကြီးယဉ်ဒီပစ်ဆက်ပြီးငါ조사ပြီဆိုတာဟာတစ်ဖက်ကကြည့်ရင်အရေးကြီးပေမဲ့ကိုအဲ့တလောက်ယဉ်ဒီပစ်ဆက်ပြီးတော့ကိုရည်ရွယ်တဲ့ပန်းနိုင်ကိုရောက်ပြီလားအောင်ပြီလားတိုက်ပွဲပြီးပြီလားဆိုတာကလည်းအရေးကြီးပါတယ်ခင်ဗျာကိုဘဝကြီးဘလောက်ပဲယဉ်ဒီပစ်ဆက်ပစ်ဆက်ဘာတွေပဲကိုအနစ်နာခံခဲ့ခံခဲ့ကိုရည်ရွယ်တဲ့တိုင်းပြီမဖြစ်သေးရင်တော့မပြီးသေးပါဘူးတိုက်ပွဲမပြီးသေးပါဘူးတော်လှန်ရေးမပြီးသေးပါဘူးအဲ့ဒါဆိုရင်တော့ဘယ်အထိလောက်ရမှာလဲမပြီးမချင်းလောက်ရမယ်မအောင်မချင်းတိုက်ရမယ်ဆိုတာလေးတော့ကျွန်တော်တို့ဒီဘက်ကသတိမှုဖို့လဲအရေးကြီးပါတယ်ဗျာကဲဟုတ်ပြီအဲ့တော့ဒီနေ့ကျွန်တော်စကားလက်ဆောင်ပါကျင်တာကတော့ကိုဘလောက်ကြိုးစားခြင်းအားထုတ်ခြင်းဆိုတာဟာတစ်ဖက်ကအရေးကြီးသလိုဖြစ်ပြီလားအောင်ပြီလားရပြီလားဆိုတာအရေးကြီးပါတော့ကြောင့်ကိုဖြစ်ခြင်းတဲ့ကိစ္စကိုမဖြစ်မချင်းလောက်ကြရအောင်မအောင်မချင်းကြိုးစားရအောင်ဆိုတာလေလူငယ်တွေကိုအဓိကတိုက်တွန်းနေတာပါခင်ဗျာအဲ့တော့ဟုတ်ပြီကြောင်လောက်ကျင်တာပေါ့ဖြစ်ကျင်တာပေါ့အောင်မြင်ကျင်တာပေါ့ဘယ်လိုလုပ်ရမလဲဆိုတော့ခုနတော့အချမ်းမြင့်တော့ကျွန်တော်ပြောတယ်ညံအနီလဲ၃တင်၃ဝမှာပဲညံအနဲ့၃တင်လဲ၃ဝမှာပဲနီးမျိုးစုံနဲ့ဒီလိုမဖြစ်ရင်ဟိုလိုလုပ်ရမှာပဲဟိုလိုမဖြစ်ရင်ဒီလိုလုပ်ရမှာပဲဒီလိုအခြေအနေပဲမင်းဟိုလိုဒီလိုအခြေအနေမဖြစ်ရင်ဟိုလိုစ조사ရမှာပဲဟိုလို조사လို့မရဒီလို조사ရမှာပဲဆိုတော့ဘလို့ဖြစ်ဖြစ်ဘလို့အခြေအနေရောက်조사ရမယ်ဆိုတာလေးတော့ဒီနေ့ကျွန်တော်ပြောခဲ့ပါပြီအဲ့တော့စနစ်တကျပေါ့စနစ်တကျလေးအချက်နဲ့လက်နဲ့ဘယ်လိုစ조사ရမလဲဆိုတာလေးတော့ကျွန်တော်နောက်တရရမှာအစဉ်ပြေရင်ထပ်ပြီးတော့လူငယ်များအတွက်ပြောပါအောင်မယ်ကျွန်တော်တို့အပချဲကြီးမင်းတင်ခလမ်းကြောင်းပြသွားတဲ့နီးလေးတွေပဲဒီဝယ်ပါပဲเนาะနီးလေးတွေပဲပါပဲကဲခဏရတော့တတိထားစရာလေးတစ်ခုပါကိုဘလောက်조사ဘလောက်ကိုဘလောက်အာထုတ်အာထုတ်ဖြစ်ဖို့အရေးကြီးတယ်မဖြစ်ဖြစ်အောင်လုပ်ကြရအောင်ဆိုတာလေးကိုအဓိကပြောချင်တာပါမိုးတိတ်တဲ့ဂါရာရှိတယ်ရွတ်မလားဘလို့ရွတ်ရမလဲမတိတ်မချင်းရွတ်ချမ်းသာစေမဲ့ဂါရာရှိတယ်ဘလို့ရွတ်ရမလဲမချမ်းသာမချင်းရွတ်ထီပေါက်တဲ့နီးရှိတယ်ယူမလားဘလို့ထိုးရမလဲမပေါက်မချင်းထိုးဆိုတဲ့ကိုဘာလို့ကျင်ဘာလုံးနေတယ်လဲဘာဖြစ်ကျင်တယ်လဲအဲ့ဒါကိုဖြစ်တဲ့အထိလောက်ကြရအောင်ဘာဆိုတဲ့ဇကားလက်ဆောင်လေးဒီနေ့ကျွန်တော်ပါပါတယ်ကျွန်တော်မိတ်ဆွေအထူးသဖြင့်လူငယ်များအတွက်အကျိုးထူးကြပါစေဗျာ